mingla ba shin di ni ma ro lu ti ne ni de de YBS paw ga priority si u sa pe thain gung ni chaung pyo pya pe daw ma ba phit par de shin YBS si de khi de de a ni ne lat shi pye swae ni de YBS city bus tre ma tat sin na de thain gung ni a mya ji de ga ma ka ye be ba chan ma pa le shi de u sa pe thain gung le re ko myin mi ja me lo tin ma de di u sa pe thain gung le re ko a mya a phin a cha thain gung ni ne a yan kwae ni dat lo di lo thain gung myo ko myin ne tu a mya su ga a la sin na de lo twin mi ja me lo le tin ma de တကယ်တော့ဒီထိုင်ကုန်လေးတွေဟာအလားတက်စင်ထားတာမဟုတ်ဘဲနဲ့နိုင်ငံတကာသတ်မှတ်ချက်အတိုင်းကလီးငယ်များတက်ကြီးရွယ်အိုမတန်ဆွမ်းသူများကိုဝန်ဆောင်မိခင်နေနဲ့ရဟန်းတန်ကတော့များစီဖို့တည်တန့်သတ်မှတ်ပေးထားတဲ့ထိုင်ကုန်လေးတွေပဲဖြစ်ပါတယ်ဒါကြောင့်အဲ့ဒီနေရာမှာထိုင်နေတဲ့ခီးတွေတွေဟာအထက်ပါပုံကိုယ်တွေကတော့တက်လာတဲ့ခါကျရင်မိမိထိုင်နေတဲ့နေရာကနေထပေးရတယ်ဆိုတဲ့အသိလေးရှိပ
မျိုးမှာဒီလိုဦးစားပေးထိုင်ကုန်တွေကိုဖယ်ထားပြီးတော့အခြားထိုင်ကုန်တွေကိုရွေးပြီးထိုင်ကြဖို့လည်းအကြံပေးလိုက်ချင်ပါတယ်ရှင်။